လူကြီးတဲ့ရေမကြက်ကတားကပြက်သားထင်ရှားနေလေဒီမကြက်ကပြက်သားလို့အဲ့အခက်အခက်ရှိလဲပဲသူတို့တွေကအဲဟိုလက်မလျှော့ပဲနဲ့ဖိုကီအာနာကိုဘာလို့လဲဘော်တောဂရီကိုကြောင်ကြောင်ပြောကျွန်တော်ဆိုရင်မတတ်တော့ဘူးအချို့ဆိုရင်ကျွန်တော်ပြောပြီးတော့မှသွားတယ်အချို့ဆိုရင်မမတော်ပြောပဲနဲ့ဆာမလာတင်းမကြပြောက်သွားတယ်အားလုံးကတော့ဟိုဟိုပါနော်ဟိုတနေ့အစီအစဉ် procedure တိုင်းလုပ်ပြီးတော့မှထွက်ထွက်တော့ကိုယ်ကိုဘာမှအကြောင်းမကြဘူးအဲ့ငါဘယ်တော့မှအလိုလက်မခံအဲ့လိုမှတ်ထားရကျွန်တော်နော်ဘယ်တော့မှလက်မခံဘူးအိမ်မက်ရှိတဲ့လူမရှိရဘူးအဲ့လိုတွေကွာပါတယ်အဲ့တော့အကိုတွေနော်အဲ့တော့အိမ်မက်တွေဂျာကုန်းကူမီတာတို့ဂျုံနီဟလာနော်တင်းငယ်တဲ့အိမ်မက်ဆိုလဲရတာဖြစ်လို့နော်ရတဲ့တော့ကြောင့်မို့လို့ခင်ဗျာကုမဟာနာနဲ့ခါဂျီကိုဆားဆေးအောင်အိမ်မက်တစ်ခုတော့အနည်းဆုံးဂျုံပိုက်ပြီးတော့ရှင်သန်သွားကြပါအဲ့မှာကျွန်တော်တို့စိတ်ကူးအိမ်မက်တွေကြည့်ဖို့လိုအပ်တယ်စိတ်ကူးအိမ်မက်တွေထားရှိရမယ်ကဲအဲ့ဒါဘာကြောင့်အရေးကြီးတာလဲဘာကြောင့်လိုအပ်တာလဲနော်ဒီတော့မှဒီစိတ်ကူးအိမ်မက်တွေ dream ရှိတယ်လို့ရှိတယ် no dream လားမို့ day dream လားဟလာနေတဲ့ဘက်တဲ့အိမ်မက်တွေလားတော်ဘယ်လိုရှိတယ်အာဘာဖြစ်ချင်လဲငါဖြစ်ချင်တယ်အဲ့လိုမျိုးတွေပေါ့နော်ကရုံကရုံကောကြောဟလာအခုဥမာကျွန်တော်ပြောပါဗျာစတရက်ကူတဲ့လေးလာတယ်နော်တကယ်အိမ်မက်ရှိတယ်မရှိတယ်လဲကွာတယ်ဟုတ်လားဒီမှာနိုင်ငံတင်တင်ဒီရပဲတင်တင်ချို့ဆိုရရှင်မှာကျွန်မ level အမြင့်နေလိုချင်တယ်ဟိုကြောင်းနေလာချင်တယ်အာဟိုမှာပဲ topic ကို level 5 6 လောက်ရချင်တယ်ညီမညီမအခုလေဆောင်းဝဲပြန်ရှိနေတော့လေအဲ့လိုမျိုးလေးပေါ့နော်ဒါသူ့ရဲ့ dream လို့ပြောလို့ရအိမ်မက်အာကျွန်တော်ကိုရဲစကားကိုနည်းနည်းလေးထဲထဲဝင်လာချင်တယ်အဲ့ဒါသူ့ရဲ့အိမ်မက်ပေါ့နော်အဲတမလားအာကျွန်တော်လက်ရှိစာတင်နေတဲ့ဆရာတယောက်နော်အဲကျွန်တော်ကျောင်းသားတွေပို့ပြီးတော့ကျွန်တော်ရဲ့နော်ကိုရဲစာနဲ့နည်းတဲ့ဝင်ကျွန်တော်ပြန်သင်ပေးခြင်းနဲ့အဲအကြောင်းကိုကျွန်တော်ခုနော်ကိုလေ့ကျင့်နေတယ်သင်ယူနေတယ်အဲ့လိုမျိုးဒါလည်းသူ့ရဲ့အိမ်မက်ဖြစ်နိုင်တာပဲနော်အဲဒီကတော့ခေစားနာမည်ကူမီကီတိုဟာကျော်အိမ်မက်ဖြစ်နေတာပဲနော်ကျွန်တော်မှလည်းကျွန်တော်အိမ်မက်ပေါ့ဟုတ်လားအဲ့လိုမျိုးအဲ့တော့အိမ်မက်တွေကပြက်သားတယ်ထင်ရှားတယ်အတွက်ကြောင့်မို့လို့လေအခက်တော့အခက်ခဲလောက်ဆိုရင်မမှုဘူးအနေရည်လည်းမမှုဘူးအဲ့လိုဒါဖြစ်လေဟိုလက်လည်းမလျှော့ကြဘူးဟုတ်လားအခုကြည့်လေကျွန်တော်တို့ခုပြောလိုက်လို့အာအဲ့လိုပြောလို့မျက်စိမျက်နှာပြဖြစ်ပြီးတော့နောက်တည့်အတမတော်ဘူးထိုင်တဲ့သူတို့ပါလေအဲ့သူအိမ်မက်မရှိလို့လေစားနေပတ်သက်လို့သူတို့မဖြစ်မနေတက်မြောက်ကမဖြစ်မနေသင်ရမယ်ဆိုတော့အိမ်မက်မရှိတဲ့ခါကျတော့သူတို့အလွယ်တကူလက်လျှော့နေရှစ်ကဲဖုတ်ရခဲ့ထွေတော့တာဟုတ်လားအလွယ်တကူလက်လျှော့မသွားတယ်ဟုတ်လားဥမာတို့ခုပြေးပြအောင်ရေရဟန်းတော်ဘုကာရောအဲ့တော့အခုကြည့်ဆင်မလောက်ကလာပျော်လားမေးရင်နိုးလို့ဖြစ်လို့တော့များရှိလိမ့်မယ်ဒါလည်းနားလေတယ်နော်မဖြစ်မနေမို့တာလောက်ရတာလုတ်ချင်လို့ပါရဲ့တအားကိုကျင်တဲ့လို့ပါပြောလို့ပါစေသူကမရှိတော့ရှားလိုက်မယ်ကျွန်တော်ပြောတာဟုတ်တယ်နော်အလုတ်ခဏပြောင်းမယ်လို့ဆိုတိမာပေါ့အချိုးရည်ဆိုလို့ရှိရင်ဟုတ်လားနော်အဲတစ်ခါမှသုံးလို့ပြန်လို့ဆိုရင်ပို့ပြီးတော့ဒီခန္ဓာချက်ကိုသူများရဲ့ထဲပို့ပြီးတော့နားလည်မယ်ထင်ခုနူပြောချင်တာကအဲ့လိုမျိုးပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့ကဒီအလုတ်ကြတော့တော်တော်များကဟိုအဆင်ပြေလဲကြိတ်လို့ကြတယ်ဘာလို့လဲသူတို့ဓာကြီးမလို့ရှင်တဲဝင်ဗီဇာမရဘူးဗီဇာကအနာဝါပြုရှင်ကာကြီးမာလည်းအလုတ်လက်မဲ့ဘွားနဲ့နေဖို့ဆိုတာလည်းတလားတလားရဲ့နေတယ်မင်းမနေကိုထိတဲ့အတွက်ကြောင့်ပတ်စံမချပဲနဲ့လည်းမရနောက်ဆုံးအဲ့ဒီယုံမှာမပြေလို့အလုံးရှာကာလာမှာတော့အချို့တော်မှာအခြားဆက်မှာခိုးလို့ရတယ်လေမိရင်ဒံဝင်ရိုက်ကရိုက်ခံမှာတိတိရင်နဲ့ပြန်ရမှာတိတိရင်နဲ့တော့မှာသူတော်မှာအဲ့လိုခိုးပြီးလုံးကြတယ်ချူချားဘူးတယ်မလားနော်လုံးကြတယ်လေနော်အဲငွေပတ်စံကြောင့်ခိုးလို့ကြတဲ့အင်းဆက်မှာဝင်လို့တာတော့အဲနော်သူ့နေချင်းနဲ့ရှင်းတယ်လေပြောဘန်လက်ထက်လို့ရှင်လူတိမာဆိုလို့တဲသူ့အစာရည်နဲ့ပတ်စံနဲ့ပေးရတာနောက်တကယ်ကြီးဘန်ကောင်းတယ်အစဉ်ပြန်လွှဲရတယ်အဲ့လိုတွေရှိတယ်အဲ့ဒါတို့ဘာလို့မလျှော့လဲ။ဟာသူတို့ရဲ့လူကြီးတဲ့ရင်မက်ချက်ကတားကပြက်သားထင်ရှားနေရလေ။သူတို့ဒီကနေမပြောင်းချင်ဘူး။သူတို့ဒီကနေပြီးတော့ဟိုဟိုပတ်စံနေသူရှားမယ်။အဲ့ရင်မက်ချက်ကပြက်သားလို့အဲ့အခက်အခက်ရှိလဲပဲသူတို့တွေကအဲဟိုလက်မလျှော့ပဲနဲ့ဖိုကီအာနာကိုဘာလို့လဲ။ဘော်တောဂရီကိုကြောင်ကြောင်ပြော။ကြက်ညက်ခံနေ၊ကြိတ်မိတ်ခံနေ၊တောက်ခံနေရသလောက်ကို။သူတို့ရဲ့ကူမီစနီကာအိမ်မက်ကရှိနေလို့လေ။ရှင်းရှင်းလေးကျွန်တော်ပြောတာသိလား။ဟမ်စာမတွေးနဲ့အုတ်ချက်ကနေဆိုရင်မတက်တော့ဘူးအချို့ဆိုရင်ကျွန်တော်ပြောပြီးတော့မှသွားတယ်အချို့ဆိုရင်မမတော်ပြောမနဲ့စာမလာတဲ့နေကြပြောက်သွားတယ်သူတပတ်တော့ပြောသူဒါအတမ်းမတက်တော့ဘူးပဲဆိုတာကျွန်တော်အဲ့ကြမှာတည်တာအဲ့ကြမှာဒီနုကဲအာရဆိုရင်ဒီနုကဲနောက်ကြမှာကျွန်တော်တည်ရတာပြောပြီးအဲ့ကြောင့်က sorry ပဲနော်လာတော့ဟိုဟိုဟာနော်ဟိုတနေ့အဲ့ season procedure တိုင်းလုပ်ပြီးတော့မှထွက်ထွက်ကောကိုဘာမှအကြောင်းမကြဘူးအဲ့ငါဘယ်တော့မှအဲ့လိုလက်မခံအဲ့လိုမှတ်ထားရကျွန်တော်နော်ဘယ်တော့မှလက်မခံဘူးဘလို့အချင်းဒုထောက်ပြီးတော့ပဲတောင်းမှန်တောင်းမှန်နော်ဟိုဘောင်းပိစားကင်ပြီးတော့ပဲလောက်ချီတောင်းမှန်တောင်းမှန်ဘယ်တော့မှမသိမေးဘူးအခုပညာနဲ့မတန်လို့မသိမေးတာ
ကျွန်းလာဒါအောင်ရပတ်စံမတ်တယ်နော်ပတ်စံလိုချင်အဲ့လိုချက်အဲ့လိုလူကပေးတဲ့ပတ်စံမလိုချင်ဘူးသိပြပေးလည်းမသိဘူးရှင်းလားအချက်မှသွားတက်သူတို့လှုပ်ချင်တိုင်းလှုပ်လို့ရတယ်ဒီမှာသွားပြီးတပည့်ခံပညာသွားတယ်ဒီမှာလာမလုံနဲ့ယောဂီနဲ့အန်တွဲပရာဘိတာအဲ့ဒါကျွန်တော်ပညာနဲ့ပတ်သက်တဲ့ထားတဲ့ကျွန်တော်ပညာတန်ဖို့ကိုကိုတည်တယ်ကိုပညာနဲ့ပတ်သက်မာနာပဲဟုတ်ပြီနော်စကြည့်လေဟုတ်လားကျွန်တော်အားနာလို့မဟုတ်ဘူးအဲ့ဒါမှဘာမှပြောတာမှရိုင်းတာအားနာတယ်ခါလေသူကိုတက်လာပြပြကျွန်တော်ကပြောအဲ့လိုမျိုးနေပါတော့နော်ဘာမြမတော်များအိတ်ဆောက်ခြင်းရှိတယ်နော်အဲတက်လာအိတ်ဆောက်ခြင်းရှိတယ်အတန်းတစ်ခုပြက်ရင်မပြောဘဲနဲ့ဟိုမှာဖြစ်တာလေအဲ့တော့ပြက်ချင်တာပါလေသူလှုပ်လို့ရလို့တာလေသူတို့အိမ်မက်တယ်မထင်ရှားဘူးလေမတဲကွဲဘူးလေအဲ့ဒါမှမဟုတ်သူတို့တွေအဲ့တိုင်းပြန်အလွယ်လက်လျှော့လို့ရတာပေါ့တကယ်တမ်းကာကြီးသေးရောတောက်လို့ကြည့်ပါလားမလေးစာချုပ်တွေစာတန်းတွေနဲ့ဟိုတော့ပြောလိုက်ရှင်ဒီခါလေးမရဘူးပဲကြောင့်မလို့သလားအဲ့လူဆိုတဲ့မျိုးကလှုပ်လို့ရရင်လှုပ်တယ်လှုပ်လို့မရရင်မလှုပ်ဘူးအမှန်တာအာလူရဲ့အကျင့်ဘယ်တော့ပြတ်မသွားဘူးကဘာကြီးပြတ်လည်းပြတ်မသွားဘူးဒါကြီးကနော်အားကြောင့်မို့ကျွန်တော်ပြပြလားအခုတို့အဲ့တော့အိမ်မက်ရှိတဲ့ကျွန်တော်မရှိတဲ့လူကတအားကွာတယ်နော်နောက်ဆုံးထပ်ဥပမာပြောပြအောင်မလားစံပွဲဖြစ်မယ်ဆိုတဲ့ရွေချက်နဲ့စာတင်ရတဲ့သူနဲ့စံပွဲမဖြစ်ပါဘူးကျွန်တော်ဒီတိုင်းပဲတက်တာပါဆိုလူတွေကစာလှုပ်ပုံချင်းခံယူချက်ချင်းနဲ့မတူသေးဘူးတူမဲ့ထင်လားဒီကခါချက်ကွာတယ်ရောမတူဘူးဆောင်ရွက်ရလို့ဟာငါဒီစီမှာတင်ထားအောင်ပဲတလုံးရလဲတလုံးဟုတ်လားဒါလေးဆောင်လို့ပေါလိုက်ငါမလို့ပြရမယ်ဆိုတော့အတွင်းနဲ့နားထောင်တဲ့နူပိချစ်တာလားနူပိချစ်ညလုံးအကြည့်ရစားမတူတာတခုခုကိုလေလိုချင်တဲ့စိတ်ပြန်ညလုံးမှာလာပြောအတိုင်းသားထင်ဟန်နေပေါ်နေတယ်ဟောကျွန်တော်နေမဲ့အာတခညာခင်ဗျဘယ်လိုနှောရခင်ဗျချမ်းပြီးဆောက်ဆောက်ချမ်းပြီးဆောက်ဆောက်အဲဘယ်လိုနှောရရအဲ့လိုလူနဲ့ဒီတိုင်းလုတ်ချင်စိတ်ဖြစ်နေစိတ်ကညလုံးမှာအတိုင်းသားပေါ်နေလို့မတူနူပိချစ်တာလားနူပိချစ်ညလုံးအကြောင်းမတူတာကျွန်တော်သိတယ်နော်အဲ့တော့ဒီလိုကတက်တက်ဟိုအပြော့လုံနေရလားဒါမှမဟုတ်တကယ်လုံနေရလားဆိုတော့သိတယ်ခံကြမတူးလေနော်လိန်လို့လို့မရဘူးအဲ့လိုကြောင့်မလို့ပြပြဒါအခုဒီလိုဒါဥမာလေးပြနေသူနားလဲပြီနော်အလုပ်ထက်မှနော်ဘလောက်ပဲဖြည့်ချိတ်မှိတ်ပြီးတော့တောက်ခံလောက်ရတဲ့ဥစားနောက်မှမိသားစုရှိလို့ကျွန်တော်တို့မန္တန်ကအကျွေးတွေမချေသေးလို့ဒါလည်းသူ့ရဲ့အိမ်မက်ဖြစ်နေတာပဲအကျွေးကောင်ဆက်နိုင်ဖို့ကရီမန်းချက်သူ့နောက်မှာမိခိုနေရတဲ့မိသားစုတွေပြိုလဲမသွားဘူးကသူ့ရဲ့အိမ်ရီမန်းချက်နောက်ကမိသားစုရှိတယ်ဆိုတဲ့အတွေ့အကြုံတွေရည်မှန်းချက်အဲ့လိုမျိုးလေစာနာပတ်သက်တဲ့အရင်ရည်မှန်းချက်အလိုမရှိဘူးလေဟုတ်လားနော်ကျွန်တော်ကြောင်းတက်တယ်ဒါမဲ့ထွက်လိုက်တယ်အနေရချင်းလက်လျှော့နေတယ်ပေါ့ဘာလို့လဲအမှန်တမ်းပြောမယ်ကျွန်တော်ဓာကြီးကိုကြောင်းပြီးသွားရင်လည်းလှုပ်ရှားဖို့အတွက်ကိုယ့်ကိုယ်ယုံကြည်မှုမရှိဘူးရည်မှန်းချက်လည်းမရှိဘူးထားလိုက်ပါတော့ရည်မှန်းချက်မရှိဘူးအဲ့ကြောင့်လည်းကျွန်တော်အချိန်ကြီးစဉ်းစားပြီးတော့မှပဲနောက်ဆုံးကျွန်တော်ကနေပြီးတော့နားရက်နားလိုက်ဖို့ကမန်းတူကြီးလိုပြောလို့ရှိမဲ့ကြောင်းရက်နားဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ကျွန်တော်လည်းခုနဥမာတွေကိုညှက်ပြီးတော့ပြောရမယ်ကီယောမှာ600เนาะအဲ့ဥမာတွေကိုဘောင်းဝင်အောင်ပြောမယ်ဆိုလို့ရှိရင်လည်းကျွန်တော်လည်းအားလည်းပတ်သက်တဲ့ဒိုင်းနဲ့ပတ်သက်ပြီးတော့မှအိမ်မက်တွေကုနေမရှိခဲလို့ပေါ့ဒီတိုင်းဗီဇာရအောင်တတ်တတ်နဲ့အလုံးမလုံးချင်တတ်တတ်နဲ့ကျွန်တော်ចောင်းပြတာပြောင်းနေလို့ပဲထားလိုက်ပါတော့ခရခဲချစ်ရှိတာအမေတော့အတွက်ကြောင့်ရခဲ့ပါတယ်တက်တဲ့ကာလာတော့ချက်မှာတော့ပညာရေးတော်ခဲ့ပါထပ်ပြီးတော့လည်းကုပညာရေးပဲ update ညင်နေတယ်ပေါ့เนาะအစုံနေမသွားနိုင်တော့သူတော့စိတ်မကောင်းမှမလို့ပဲနောက်နောက်တော့မရအောင်เนาะစိတ်မကောင်းတော့ရှိရတော့နောက်နောက်မရအောင်နော်နောက်နောက်ဆက်လို့ဥစားကျွန်တော်ပေါ့မထားဘူးနော်ရှင်းတော့ပြတယ်သွားအဲ့လိုမျိုးစိတ်တော့မကောင်းဘူးကကကြီးမထဲဆောကျွန်တော်အရှိပကင်းတဲ့ကြောဟာဒီမဲ့ဖွယ်နခါနေအဲ့တော့အစုံနေမသွားနိုင်လို့စိတ်မကောင်းလို့ဖြစ်တယ်မနောက်တော့မရအောင်လည်းမျိုးလည်းခင်ဗျာဟုတ်တော့ဘောင်းကြိုင်နဲ့ဆက်မရှင်းတန်းကြီးဘူးနော်မကူရွေးချယ်လန်းလေကောင်းကောင်းမကောင်းကောင်းအဲသွားမှာပဲနော်ဆက်သွားနေမှာဆိုတော့ okay အဲ့ဒါမလို့အိမ်မက်ရှိတယ်လို့မရှိရဘူးအဲ့လိုကြီးကွာပါတယ်အဲ့တော့အကိုကြီးနော်အဲ့တော့အိမ်မက်တွေဂျာကုန်းကုမိတာဆိုဂျိုဂျိုနီဟာလာနော်တင်းငယ်တဲ့အိမ်မက်ဆိုလဲရတာဖြစ်လို့နော်ရတဲ့တော့မလို့ခင်ဗျာကုမဟာနာနံခါကြီးကိုဆားစေရောအိမ်မက်တစ်ခုတော့အနည်းဆုံးဂျုံဝင်ပိုက်ပြီးတော့ရှင်သန်သွားကြပါနောက်တို့တွေမနေ့ပြန်တယ်ဆက်ပြီးတော့အသက်ရှင်မယ်ဆိုတော့အိမ်မက်နဲ့ဒီနေ့ဒီတညတာကိုအဲ့ရောက်ဝင်ခဲ့တာအိတ်ဆက်ခဲ့တာမဟုတ်ဘူးလားအကိုကြီးဟမ်ငါမင်းတေးပြီးငါမင်းဆိုအသက်မရှင်တော့ဘူးဟုတ်လားငါပတ်စံတွေငါအိမ်တွေငါကားတွေအဲငါចောင်းသားတွေအဲလိုမျိုးနဲ့ဘယ်သူကအဲ့ရဝင်သွားမလဲမနေ့ကငါစာသင်ဦးမယ်မနေ့ကငါထမင်းစာမနေ့ကရေကတနာမှာရှိတဲ့ဟိုးတွေငါစာဦးမယ်ဆိုတဲ့အတွင်းနဲ့အဲ့ရအိတ်ဆန်သားယူခဲ့တာလေဟုတ်တယ်မလားဒါလည်းကိုယ့်ရဲ့အိမ်မက်ပဲကချောဘောလ်ကျန်နေမိတယ်နော်မဝေးတဲ့အနာကိုအိမ်မက်မတားပဲလေတို့တွေလေဟုတ်တယ်မလားโอเคရှင်းနော်